လင်းစိတ်ဆန္ဒဖြစ်ပေါ်ဖို့အတွက်ဆိုရင်အုံနှောက်ရယ်ဟော်မုန်းတွေရယ် emotions လို့ခေါ်တဲ့စိတ်ခံစားမှုတွေရယ်သွေးကြောတွေကြွက်သားတွေအာယုံကြောတွေစတဲ့ဒီအချက်၅ချက်ကစုပေါင်းပြီးတော့ညီညီညာအလုပ်လုပ်ရပါတယ်အားလုံးပဲမင်္ဂလာပါဒေါက်တာမန် page ကနေပြန်လည်ကြိုဆိုပါတယ်ကျွန်တော်ဒီနေ့ဒီဗီဒီယိုထဲမှာတော့ပန်းသေးပန်းညိုခြင်းအပိုင်းနှစ်ကိုပြောပြပေးမှာဖြစ်ပါတယ်ဒီအပိုင်းနှစ်မှာဆိုရင်ပန်းသေးပန်းညိုခြင်းရဲ့လက္ခဏာတွေဘယ်ချိန်မှာဆရာအောင်နဲ့ပြတ်သားရမလဲဘလို့အကြောင်းအရာတွေကဒီပန်းသေးပန်းညိုယောဂါကိုဖြစ်စေရလဲဆိုတဲ့အချက်၃ချက်ကိုပြောပြပေးမှာဖြစ်ပါတယ်တော့ပထမဆုံးလက္ခဏာတွေကိုအရင်ပြောပါမယ်ဒီပန်းသေးပန်းညိုခြင်းရဲ့လက္ခဏာတွေမှာဘာတွေပါလဲဆိုရင်နံပါတ်၁အချက်ကသင်ဟာသင်ရဲ့ပါတနာနဲ့အတူနေဖို့အတွက်တင်ရဲ့အမျိုးသားအင်္ဂါကိုစတင်ပြီးတော့လုံးဝမထောင်မတ်နိုင်တာ။နောက်နံပါတ်2အချက်ကတော့တင်ကစတင်ပြီးတော့ထောင်မတ်နိုင်ပေမဲ့အချိန်ကြာကြာမထိန်းထားနိုင်တာ။နံပါတ်3အချက်ကတော့ sexual desire လို့ခေါ်တဲ့တင်ရဲ့လင်းစိတ်ဆန္ဒကတဖြည်းဖြည်းနဲ့လျော့နေလာတာ။အော်ဒီလိုအချက်တွေရှိပြီဆိုရင်တင်မှာပန်းသေးပန်းညိုယောဂါရှိနေနိုင်ပါတယ်။အော်ဒီလိုလက္ခဏာတွေကတင်မှာဒီတစ်ခါတရံလောက်တာရက်ပိုင်းလောက်တာဖြစ်တယ်ဆိုရင်တော့စိုးရင်စရာမရှိပေမဲ့နေ့စဉ်ရက်ဆက်လနဲ့ချီပြီးတော့ဖြစ်ပြီးဆိုရင်တော့တဲ့မှာပန်းသေးပန်းညိုယောဂရှိနေပြီလို့ပြောလို့ရပါတယ်။နံပါတ်1အချက်အနေနဲ့ဘယ်အချိန်မှာဆရာအောင်နဲ့ပြတ်သားရမလဲဆိုတဲ့အချက်တွေကိုပြောပြမှာဖြစ်ပါတယ်။အဲ့တော့ဆရာအောင်နဲ့ပြတ်သားရမယ့်အခြေအနေတွေကတော့ပထမဆုံးတစ်ချက်ကတော့တင့်ကိုတင်ပန်းသေးပန်းညိုယောဂရှိနေပြီလို့ခံစားရတဲ့အခါမှာဆရာအောင်နဲ့ပြဖို့လိုပါတယ်။နောက်တစ်ချက်ကတင့်မှာဒီပန်းသေးပန်းညိုတာအပြင်သွေးတိုးယောဂ၊စီးချိုယောဂ၊နှလုံးနဲ့သွေးကြောဆိုင်ရာယောဂ၊အဝါလွန်တဲ့ယောဂ၊သွေးရင်းအဆီများတဲ့ယောဂစတဲ့ယောဂတစ်ခုခုပါတွဲပြီးတော့ခံစားနေရပြီဆိုရင်ဆရာအောင်နဲ့ပြသတင်ပါတယ်။နောက်တစ်ချက်ကတော့သင်ကအပြီးမြန်တာသို့မဟုတ်ပြီးမြောက်ဖို့အတွက်အချိန်ကအရန်ကြာတာပုံမှန်ထက်ပိုပြီးတော့ကြာတာဒီလိုအခြေအနေမျိုးဆိုရင်လည်းဆရာအောင်နဲ့ပြသဖို့လိုအပ်ပါတယ်။နောက်တစ်ချက်ကသင်မှာဒီပန်းသေးပန်းညိုယောဂအပြင်ကိုသင်ရဲ့အမျိုးသားအင်္ဂါမှာမာခဲခဲလို့အရာမျိုးတွေအဖုအကျိတ်တွေစမ်းမိတာဒီလိုအခြေအနေမျိုးဆိုရင်လည်းဆရာအောင်နဲ့ပြသဖို့လိုအပ်ပါတယ်။နံပါတ်3အပိုင်းအနေနဲ့ဖြစ်စေတဲ့အကြောင်းရင်းတွေကိုပြောပါမယ်။ဒီဖြစ်စေတဲ့အကြောင်းရင်းတွေကိုမပြောခင်ဒီလူတစ်ယောက်ရဲ့အမျိုးသားတစ်ယောက်ရဲ့လင်းစိတ်ဆန္ဒဘလို့ဖြစ်ပေါ်လာလဲဆိုတာကိုအရင်ဆုံးရှင်းပြပါမယ်။ဒီအမျိုးသားတစ်ယောက်ကမိမိရဲ့ partner နဲ့အတူနေဖို့အတွက်ဒီလင်းစိတ်ဆန္ဒဖြစ်ပေါ်ဖို့အတွက်ဆိုရင်အုံနှောက်ရယ်ဟော်မုန်းတွေရယ် emotions လို့ခေါ်တဲ့စိတ်ခံစားမှုတွေရယ်သွေးကြောတွေကြွက်သားတွေအာယုံကြောတွေစတဲ့ဒီအချက်၅ချက်ကစုပေါင်းပြီးတော့ညီညီညာညာအလုပ်လုပ်ရပါတယ်။ဒီအချက်6ချက်ကညီညီညာညာအလုံးလုံးမှသာလျှင်တင့်ရဲ့စိတ်ဆန္ဒတွေပြီးမြောက်အောင်မြင်မှာဖြစ်ပါတယ်အကယ်၍ဒီ6ချက်တည်းကတစ်ချက်ချက်သာချုပ်ယွင်းနေမှာဆိုရင်တင့်မှာစိတ်ဆန္ဒတွေဖြစ်ပေါ်လာမှာမဟုတ်တဲ့အပြင်ပန်းသေးပန်းညိုယောဂါကိုပါဖြစ်ပေါ်လာစေမှာဖြစ်ပါတယ်ဖြစ်စေတဲ့အကြောင်းရင်းတွေကိုအကြံမြင်ခွဲမယ်ဆိုရင်နှစ်ပိုင်းခွဲလို့ရပါတယ်ပထမတစ်ပိုင်းက physical cause လို့ခေါ်တဲ့ရုပ်ပိုင်းဆိုင်ရာအကြောင်းရင်းတွေဒုတိယတစ်ပိုင်းကတော့ psychological cause လို့ခေါ်တဲ့စိတ်ပိုင်းဆိုင်ရာပြဿနာတွေဖြစ်ပါတယ်အဲ့တော့ရုပ်ပိုင်းဆိုင်ရာပြဿနာတွေမှာဘာတွေပါလဲဆိုရင်ပထမတစ်ချက်ကတော့ဆောဆောကပြောခဲ့သလိုပဲမိမိမှာယောဂအခန့်တစ်ခုခုရှိနေတာဥပမာအပြင်သွေးတိုးယောဂစီးချိုယောဂနှလုံးနဲ့သွေးကြောဆိုင်ရာယောဂအဝလွန်တဲ့ယောဂသွေးရင်းအဆီများတဲ့ယောဂနောက်တစ်ချက်ကတော့သင်ကဆလိတ်အလွန်ကျွံတောက်တာအရက်အလွန်ကျွံတောက်တာနောက်မိုးရစီတွေတုံးဆွဲတာနောက်တစ်ချက်ကတော့သင်မှာအမျိုးသားဟော်မုန်းတက်စတိုစတီရွန်အားနည်းနေတာနောက်တစ်ချက်ကတော့သင်ဟာအရေးပြတ်တဲ့ဝေဒနာကိုခံစားနေရတာနောက်ထပ်တစ်ချက်ကတော့အချို့သောဆေးဝါးတွေအချို့သောခွဲစိတ်ကုသမှုတွေဥပမာအားဖြင့်စီးကျိတ်ကင်ဆာစီးကျိတ်ရောင်ယောဂါကိုခွဲစိတ်ကုသပြီးတဲ့လူတွေမှာတချို့မှာပန်းသေးပန်းညိုယောဂါဖြစ်တတ်ပါတယ်။နောက်တင်းရဲ့ကြောရိုးအာယုံကြောမာကြီးကိုထိခိုက်ဒဏ်ရာရလောက်စေတဲ့ခွဲစိတ်ကုသမှုတွေထိခိုက်ဒဏ်ရာရမှုတွေဒါတွေကြောင့်လည်းပန်းသေးပန်းညိုယောဂါကိုဖြစ်စေတတ်ပါတယ်။နောက်ဆုံးတစ်ချက်ကတော့ Peyronie's disease လို့ခေါ်တဲ့တင်းရဲ့အမျိုးသားအင်္ဂါမှာအမာရွတ်ဖြစ်တဲ့ယောဂါဒီလိုအခြေအနေမျိုးတွေကတော့ပန်းသေးပန်းညိုခြင်းကိုဖြစ်စေတဲ့ရုပ်ပိုင်းဆိုင်ရာအကြောင်းရင်းတွေဖြစ်ပါတယ်။အခုဆက်လက်ပြီးတော့စိတ်ပိုင်းဆိုင်ရာအကြောင်းရင်းတွေကိုပြောမှာဖြစ်ပါတယ်။တင်းတို့ရဲ့အုံနှောက်ကတင်းတို့ရဲ့စိတ်ဆန္ဒဖြစ်ပေါ်လာဖို့နဲ့အောင်မြင်စွာပြီးမြောက်ဖို့အတွက်အရေးကြီးတဲ့အခန်းကဏ္ဍမှာပါဝင်ပါတယ်။ကျွန်တော်တို့မှာစိတ်ပိုင်းဆိုင်ရာပြဿနာတခုရှိပြီဆိုရင်ကျွန်တော်တို့ရဲ့အုံနှောက်ကိုတွားပြီးတော့အနှောက်ယှက်ဖြစ်စေတဲ့အတွက်စိတ်ဆန္ဒတွေဟာဖြစ်ပေါ်လာမှာမဟုတ်ဘူး။အဲ့ဒီခါမှာပန်းသေးပန်းညိုယောဂါကိုဖြစ်စေမှာဖြစ်ပါတယ်။စိတ်ပိုင်းဆိုင်ရာပြဿနာတွေကဘာတွေလဲဆိုရင်စိတ်ဖြည့်ဆည်းမှုများတာ၊စိတ်ကြယောဂါ၊စိုးရင်စိတ်အရမ်းများတာ၊နောက်မိမိမှာဒီ relationship ပြဿနာတွေ၊အိမ်တွင်းပြဿနာတွေရှိနေတာဒီလိုအခြေအနေမျိုးတွေကြောင့်တင်းရဲ့စိတ်ကိုအနှောက်ယှက်ဖြစ်စေပြီးတော့ဒီပန်းသေးပန်းညိုယောဂါကိုဖြစ်စေတာဖြစ်ပါတယ်။ဒီနေ့ဗီဒီယိုကတော့ဒီလောက်ပါပဲ။နောက်တစ်ပတ်မှလည်းပန်းသေးပန်းညိုနဲ့ပတ်သက်ပြီးတော့ဆောင်ရံရှောင်ရံတွေ၊ကုသရတဲ့ကုထုံးတွေအကြောင်းကိုပြောပြပေးသွားမှာဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။